ကျိုင်းလက်မြို့အနီးနိုဝင်ဘာ20ရက်ညနေပိုင်းကလှုပ်ခတ်ခဲ့တဲ့ငလင်းအရှိန်ကြောင့် AR နဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တချို့မှာတာသနီကအဆောင်အုံတချို့နဲ့လူနေအိမ်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါဗျ။နိုဝင်ဘာ20ရက်ညနေ 9:48 မိနစ်30စက္ကန့်အချိန်ကကဘာအင်းမြင်ကလေးစခန်းကနေအနောက်တောင်ဘက်42မိုင်အကွာ AR တိုင်းဒေသကြီးဖျားပုံခရိုင်ကြိုက်လက်မြို့ရဲ့အနောက်ဘက်3မိုင်အကွာကိုအနက်10ကီလိုမီတာခန့်ကိုဗဟုပြုလှုပ်ခတ်သွားတဲ့ AR Richter Scale 4.5 ရှိတဲ့ငလင်းလှုပ်ခတ်သွားခဲ့ကြောင်းမိုးစလာရဲ့ထုတ်ပြန်ချက်အရသိရပါဗျ။နိုဝင်ဘာ20ရက်နေ့ညနေ 6:00 ဝန်းကျင်ခန့်ကတော်လဲတန်နဲ့အတူပြင်းအားအတင်းတင်းရှိတဲ့ငလင်းလှုပ်ခတ်သွားခဲ့ကြောင်းနဲ့အဲ့ဒီငလင်းလှုပ်ခတ်ပြီးတဲ့နောက်မှာလဲငလင်းငယ်2ကြိမ်ခန့်ထပ်မံလှုပ်ခတ်သွားခဲ့ကြောင်းကျိုင်းလက်မြို့ကံပြည်သူတို့ကပြောပါရယ်၎င်းကဆက်လက်ပြီးအိမ်မှာရှိတဲ့ဖျားစင်ကပန်းဦးတွေကြကွဲရာမျိုးတကားတွေဗီဒိုတွေလှုံရမ်းသွားတာမျိုးတွေဖြစ်ခဲ့တယ်တချို့နေရာတွေမှာအဆောက်အုံထိခိုက်မှုတွေဖြစ်ခဲ့တယ်လို့သိရပါတယ်လို့ပြောပါရယ်အဆိုပါအင်အားအသင့်အတင်းရှိတဲ့ငလင်းလှုပ်ခတ်မှုကို AR တိုင်းဒေတာကြီးကျိုင်းလက်ဖျားပုံအိမ်မဲပန်းတနော်ဝါခဲမပသိမ်မြောင်းမြဘိုကလေးမြို့နယ်တွေအပြင်ရန်ကုန်တိုင်းဒေတာကြီးအတွင်းမှာရှိတဲ့ကော့မိုးလှိုင်းစမ်းချောင်းတာဂီတာအစရှိတဲ့မြို့နယ်တွေမှာလည်းခန်းစားခဲ့ကြရတယ်လို့သိရပါဗျ။ငလင်းလှုပ်ခတ်မှုကြောင့်ကုံမှုမြို့နယ်ကြိုက်ထော်တောင်ကျေးရွာအတွင်းမှာရှိတဲ့စုတောင်းပြည်စီတော်ရဲ့စိန်ဖူးတော်မြေခပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ဆက်လက်ပြီးငလင်းတန်းကြောင့်ကြိုက်ထော်တောင်ကျေးရွာအတွင်းမှာရှိတဲ့စုတောင်းပြည်စီတော်ရဲ့စိန်ဖူးတော်မြေခပျက်စီးခဲ့ရပါဗျ။နေအဆောင်အုံတချို့လည်းထိခိုက်ပျက်စီးမှုရှိခဲ့ပါတယ်လို့ဒေသခံတွေကပြောပါရယ်အခုနှစ်နိုဝင်ဘာလအတွင်းမြန်မာနိုင်ငံအနှံ့မှာငလင်းလှုပ်ခတ်ခဲ့တဲ့အကြိမ်ပေါင်း35ကြိမ်ရှိခဲ့ကြောင်း AR ရန်ကုန်ဘကိုအစရှိတဲ့တိုင်းဒေသကြီးတွေအတွင်းငလင်းသတိပြုဖို့ငလင်းစောင့်ကြည့်လေ့လာသူတွေကအသိပေးထားတယ်လို့သိရပါရယ်